အားလုံးပဲမင်္ဂလာပါဗျ။မြောက်ဦးတန်တိမ့်မန်ကိုအမြင်နဲ့အစဉ်တစိုက်အားပေးလာကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးနေကောင်းချပါရလား။ဒီနေ့မှာတော့ဒီမြောက်ကိုရီးယားနိုင်ငံနဲ့ဒီရုရှားနိုင်ငံတို့ကြားကဒီဆက်ဆံရေးလေးတွေအကြောင်းကိုကျွန်တော်တုံ့သက်တင်ပြပေးတော့မှာဖြစ်ပါတယ်။ရုရှားနိုင်ငံရဲ့သမ္မတဖြစ်တဲ့ဒီဗလာဒီမာပူတင်မှာအခုဆိုရင်ဒီမိတ်ဆွေတွေဆိုတာကရှားတစ်
တို့ဒီမှတ်ယူခံခဲ့ရတဲ့ဗလာဒီမာပူတင်ဟာတကယ်တမ်းကြာရင်ဒီရက်ဆက်ရုံးပါတဲ့အာဏာရှင်တူဖြစ်ပြီးတော့မှဒီဘာမှမဟုတ်တဲ့အရာလေးတစ်ခုအတွက်ဒီယူကရိန်းနဲ့ရုရှားပြည်သူတွေရဲ့အသက်ပေါင်းများစွာကိုတည်ဆင်ခဲ့တဲ့သူဆိုပြီးတော့ဒီကဘာကသူ့ကိုအဲ့လိုပုံစံနဲ့မြင်လာကြပါတယ်ယူကရိန်းနိုင်ငံကကလေးတွေကိုဒီအတင်းခေါ်ယူပြီးတော့ရုရှားမှာမွေးစားထားတာတွေပြီးရင်ဒီဥရောပရဲ့စွန့်အင်အချက်အတီးကိုအသုံးချဖို့ကြိုးပမ်းတာတွေအဲ့ဒါအပြင်ဒီယူကရိန်းအရက်သားတွေအပေါ်မှာဒီနှင်းပန်းနှိပ်စက်တာတွေကိုဒီနဖူးတွေ့ဒူးတွေ့မြင်ခဲ့ရပြီးတဲ့နောက်မှာတော့ဒီဗလာဒီမာပူတင်ဟာတကယ့်ကိုအင်မတန်မှဒီအန်ဒီရရှိတဲ့လူတယောက်အနေနဲ့ဒီကမ္ဘာပေါ်မှာရှိတဲ့လူတွေအများစုကမှတ်ယူလာကြပါတယ်အနောက်နိုင်ငံတွေကဒီသူ့ကိုစမ်းကြင်ကြပေမဲ့ဒီတရုတ်ကတော့ပေါ့နော်သူဟာဒီအနာဂတ်မှာဒီကမ္ဘာဩဇာလွှမ်းမိုးမှုရှိလာနိုင်တဲ့ဒီရုရှားနိုင်ငံကိုထူထောင်တဲ့နေရာမှာအဓိကပါဝင်သူဖြစ်မည်ဆိုပြီးတော့တုံ့တက်ထားပါတယ်ဗလာဒီမာပူတင်စီကဒီဆီလက်နက်ပစ္စည်းဝေသုံးနေရတဲ့သူ့ဖောက်တဲ့နိုင်ငံတွေကတော့သူ့ကိုဒီရှုပ်ရှားနိုင်ဆုံးတားဆီးနိုင်ဆုံးမရှိကြပါဘူးသူ့အပေါ်မှာလက်နက်ပြီးရင်ဒီစီဘော်ရေးစားတာတွေမှီခိုနေရတာကိုသူတို့ကဒါပေမဲ့မြောက်ကိုရီးယားရဲ့အမြင်ကိုမေးကြည့်လိုက်လို့ရှိရင်ဒီဗလာဒီမာပူတင်ဟာတကုတ်ကြီးထွားလာတဲ့မဟာမိတ်ကြီးလို့သာသူကဖြစ်မှာပါမြောက်ကိုရီးယားဟာဒီဗလာဒီမာပူတင်နဲ့ဒီအထုမဟာမိတ်ဖွဲ့လို့ပြီးတော့နိုင်ငံရေးဇက်ကုံပေါ်မှာအတူတူကားပြဆင်နေတဲ့နိုင်ငံလည်းဖြစ်ပါတယ်အဲ့ဒါကိုဒီပူတင်ဘက်ကဆိုလို့ရှိရင်လည်းအတူတူကားကြတာပေါ့ဗျာလို့ပြောဖို့ဆန္ဒကပို့ပြီးတော့ထားကြော့လာနေပါတယ်ဒါကသူတို့နှစ်နိုင်ငံဟာဒီတနိုင်ငံနဲ့တနိုင်ငံရှင်းလို့လက်တွဲကြတာမဟုတ်တော့ဒီတစ်ချက်မှမှားလို့တော့မရပါဘူးဟိုတခြားသောနိုင်ငံရေးလက်တွဲမှုတွေလိုမျိုးပဲဒီအာဏာပါဝါပြီးရင်ဒီအချိုးအမြတ်ခွဲဝေမှုဒါတွေပဲလိုချင်နေကြတာပါရုရှားရဲ့ဒီမဟာမိတ်စင်းတွေကနှာမေတွေဟာရော့တစ်ထက်ရောလာတာကြောင့်ထမရော့တော့ပဲဒီမဟာမိတ်နိုင်ငံစည်းရင်းတွေမှာဒီတိုင်းနိုင်ငံနာမည်တွေကျန်ရှိနေဖို့ကအရေးကြီးလာနေပါတယ်။ရုရှားနိုင်ငံရဲ့မြို့တော်ဒီမော်စကိုနဲ့မြောက်ကိုရီးယားရဲ့မြို့တော်ဖြစ်တဲ့ဒီပျုံယန်းဟာကီလိုမီတာဆိုကျွန်တော်တို့6400လောက်ကော်ဝေးပြီးတော့လန်ဒန်နဲ့ဒီနယူးယောက်အကော်အဝေးပြီးလို့ရှိရင်ဒီဘာလင်နဲ့မွန်ဘိုင်းတို့ရဲ့အကော်အဝေးပြီးရင်ဒီကာရာကက်နဲ့ဆန်ဖရန်စစ္စကိုတို့ဂျာကအကော်အဝေးထပ်ပို့ပြီးတော့ကော်ဝေးနေပါတယ်။အန်အောစရာကောင်းတာကရုရှားနဲ့ဒီမြောက်ကိုရီးယားတို့ဟာပထဝီအနေအထားအရာတကယ်တော့အင်းင်းချင်းတွေဖြစ်ပြီးတော့အရှေ့6.3ကီလိုမီတာလောက်သာရှိတဲ့ဒီကုန်းမြင့်နေတဲ့မိတ်ကိုမျှဝေပိုင်ဆိုင်ကြပါတယ်1959ခုနှစ်မှာဒီရှေ့ကြည့်ရဲ့တံတားလို့အမည်တွင်တဲ့ဒီတံတားတစ်ခုနဲ့နှစ်နိုင်ငံကိုပေါင်းခုလိုက်ကြပါတယ်ဆိုဗီယက်ယူနီယံလက်ထက်ကတည်းကဒီနှစ်နိုင်ငံဟာဒီရင်းနှီးတဲ့ဆက်ဆံရေးရှိခဲ့ပြီးတော့1948ခုနှစ်မှာမြောက်ကိုရီးယားရဲ့ဒီလွတ်လပ်ရေးကိုပထမဆုံးအတိအမှတ်ပြုခဲ့တဲ့နိုင်ငံကတော့ရုရှားနိုင်ငံဖြစ်ပါတယ်ကိုရီးယားစစ်ပွဲမတိုင်မီဒီကိုရီးယားစစ်ပွဲအစအလစ်အဆုံးဟိုဗျာပြောရလို့ရှိရင်ဗျာဟိုအခုဒီကိုရီးယားစစ်ပွဲပြီးတဲ့နောက်မှာလဲဒီစတာလင်ဝါဒလွန်မှုမှုအာကြီးနေတဲ့ဒီမြောက်ကိုရီးယားကကွန်မြူနစ်နိုင်ငံတစ်ခုအနေနဲ့ရပ်တည်ပြီးတော့ရုရှားနဲ့တကယ့်ကိုပါတနာကျလှပါတယ်ဆိုဗီယက်ယူနီယံနဲ့မြောက်ကိုရီးယားဟာဒီသမိုင်းဝင်နဲ့ခိုင်မာတဲ့ဆက်ဆံရေးရှိခဲ့ပေမဲ့ဒီဒီဖက်ကပေါ့နော်ဒီရုရှားနိုင်ငံကတော့မြောက်ကိုရီးယားနဲ့ဒီဖက်လေတကင်းနေဖို့တော်တော်စဉ်းစားနေရပါတယ်မြောက်ကိုရီးယားနဲ့နီနီကက်ကက်မဟာမိတ်ဖွဲ့မယ်ဆိုရင်မြောက်ကိုရီးယားရဲ့ဒီနျူကလ িয়ার အစီအစဉ်ပြီးရင်ဒီစီးပွားရေးပိတ်ဆို့ခံရမှုပြီးရင်ဒီလူအခွင့်အရေးရှိုးဖောက်မှုတွေဟာရုရှားနိုင်ငံကိုလာပြီးတော့ရိုက်ခတ်မှာကိုစိုးရိမ်တာပါမြောက်ကိုရီးယားဟာတကယ်ဆိုလို့ရှိရင်ဒီကမ္ဘာနိုင်ငံရဲ့ဇက်ခုံကနေဝေးကော်နေတဲ့နိုင်ငံဖြစ်ပြီးတော့အခြားနိုင်ငံတွေကလည်းသူနဲ့အပေါင်းအဖော်မလုပ်လို့ကြပါဘူးတမရဗလာဒီမာပူတင်လက်ထက်မှာဒီခေတ်သစ်ရုရှားကပေါ့နော်ဒီကမ္ဘာဇက်ခုံပေါ်မှာအရေးပါတဲ့နေရာကနေပေါင်ဝင်ပတ်သက်နေတယ်လို့အများကယူဆကြပါတယ်မြောက်ကိုရီးယားနဲ့ရုရှားနှစ်နိုင်ငံကြားဆက်ဆံရေးဟာဒီကဘာကတိမြင့်တယ်လို့မဟုတ်ပဲနဲ့အဲ့ဒီထက်ကိုပိုပြီးနက်ဆိုင်တဲ့ဆက်နွယ်မှုတွေရှိနေတာပါမြောက်ကိုရီးယားရဲ့ဒီအပေခံအရှင်အနေနဲ့ဆက်နွယ်နေတာကိုရုရှားအတွက်အန္တရာယ်ရှိစေပါတယ်ပူတင်ကိုဒါတွေတော့ရှင်းပြနေလို့ကတော့အကျိုးထူးမယ်မထင်ပါဘူး2010နှစ်လေလောက်ကတည်းကဒီလိုပတ်သက်ဆက်နွယ်မှုတွေရှိခဲ့ကြတာဆိုတော့ဒီသူတို့တွေကတော့အဆုံးတိုင်ဒီအတိုင်းဆက်တော့ကြပါလိမ့်မယ်ရှင်းရှင်းသာအကြံဖတ်မှုပြီးရင်ဒီဂျော်ဂျီယာမှာပြုလုပ်ခဲ့တဲ့ဒီရက်ဆက်ကြံကြုတ်တဲ့စစ်ပွဲပြီးရင်ရုရှားလူနေစုနေမြေမှာပဋိပက္ခတွေဖြစ်ခဲ့တာတွေအဲ့ဒီလိုမျိုးဒီအတိတ်ဖြစ်ရက်တွေကြောင့်ကဘာကခွန့်လက်ခံပေးဖို့ဆိုတာမဖြစ်နိုင်ပါဘူးဒါပေမဲ့လူတိုင်းလူလူကတော့ဒီပြဿနာကိုမကြည့်ထောစေချင်တာကတော့အမှန်ပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုအကြမ်းဖက်ကိစ္စမျိုးတွေဒီယူကရိန်းနိုင်ငံမှာ
ဟိုထပ်ပြီးတော့ပြန်လှုပ်လာတာမျိုးကိုတော့ဒီတိုင်းထားလို့မရတော့ပါဘူးကျွန်တော်အစမှာဒီယူကရိန်းရဲ့ဒီခရိုင်းမီးယားဒေသကိုရုရှားကသိမ်းယူပြီးတော့ဒီဒွန်ဘက်ဒေသမှာရှိနေတဲ့ဒီနှစ်ရှည်လမ်းမြာဒီတိမ်မြုပ်နေခဲ့တဲ့ဒီတပုံတွေကိုသူတို့အမြောက်ထိုးပင်းကိုလုပ်ခဲ့ပါတယ်2014ခုနှစ်ကြာခါမှာဒီယူကရိန်းကိုပေါ့နော်ဒီရုရှားအနေနဲ့အပြည့်အဝကျူးကျော်ပြီးတော့နေမြေတွေရှစ်ထွန်
pitching mugole canyara pibare. American BND, Europa the Maganadi, and not again to Mamaga. Putin sugo, pisatara jongle, Rasa to a cat to zibari. Rasane patanea, sanang at sugaro, di kabachi zonang in pitadi. Rasane bonodi, than the may be in the seaboyas and assassin mudu, shut up for the duron in an or tonson yabari. The young man got disipuima, the Rasago, Lutel and Natuido, the Taupe Kunida, Mosibeme, the Satapa Muru or Losambari, the Jamorajan or Shia video the Boma legend of Yogibuari. Sijemiangadi, Rasane Pomo Nigata, Mepe, Pulobo, Lampoin Tabari. Ditarema in Archide, the Brazil, India, BND, Tang Africa Rolunang and Rihadi, BRIC, Puyo Pusibido, Rasane Pubon Sisata Dabari. Saudi Arabia being Iran, Argentina, and Regale, D. Opuego, Pupon Pau and Javodi, the town of Seton, the Longera August Lama, the Boduta Javari. PRNC, Puen, Nanga, the Cupid, D. Rasan, and Jau, the Nikui Jare, D. Soya Recipe to Cupi Bogidawa. Tabeme, D. Rasaga Bono, Nato, Puen, and Pit, D. Turugina, and Erodua, Kaimare, Sesamuri, Sinis, a Pipido, Santa, you already, Pelegoin, and Yenri, and D. Kabat Wonga, Pompio Zenang, and Yabdama, Oza Lemuri, Sinis, Elepsibari. Tandaman Yaro di Rasaya Sinega, Mahama Papini Bime, Druaro Tao, Longwak Yusebu Moboraba. The European Indiana di Brazilo Gadi, Rasata Pomo Santa Javido, the Iran, Saudi Arabia Ruaro, Tudola Niba Santa Bari. Tada Adinangan in a Sassan Akola Mesuje, Rasanangan di Rasapi Dure, a Tretida Tensare, a Jo Jesuri, a Nazi Jalan and Male Pipari. Tabi Memia, the Masembungu Pagane Tibido, Naza Savuigo, La Sape de Lugoro, but too much. Simon Hobau. Soraga, Lesima, di Rasaga, who a teacher in a video bono, do not let him appeal data to the gole di Kabaga, some pajama pibari. Naboriagaro, Rasan and Nancy Jimesu, Mahame, alone in an emba. The yoga, do ya diga siboyo, top me, petabi, medi, the gaso and to run nanga, bono di, Naborian at the yoya sassan yagale, tema ni de bari. Indiaga siboya sassan hude, tola be mele, Mahame, pinajiro, Mashibau. Brazil or the Yakuria or Loma Sandemari. Turukia or the Assetri, a canton and Vessan, Patamushibari. Rasanang, Indian Nang and Epipido di Rasaya di Oza Tayamule Shidi, Belarus Nang and Aramadi, Catanamadi, Yakuria or Sassamari. Uropane di Miaomi regard on a Mapata by Songchen and Nang and Regardama, Mono di Yakuria or Matai Jababu. Tarija Rasaha, Anni Zedri, Amyaji Shidi, Yakuriane, the Portun Jelubo. Two in a di, she don't shadow pinnable yabari. Tasuni Akuro Pazomia di, Nagoria and a patapo to a Rasha and in a senari, Pimdan Yarabali. Nagoria upon a Rasha Amu Ujane, then Kentaman came adi, Senla Target Arigo, Sensi Gide Kama, Rasha Balu Zenesora, Tita Tinsavari. The Yonadi, the Sha Mahamitriga, Rasha Nangu, Akuni Mapede, the Set Taupanri to the Pendi, a Meljiri, Pendi K and Mijaudego. Nagoria Sigani, Rasha, Lugeni Raba. Nagoria di Kimi Rasha Tetwine at two. Dupa don't lo yare di Sobiake Lena Haunigo, Tombu Javari. Tada Rasha di Tuya Lena Haunine, a coo, Lena a titui. Dupa a tombu, Dutabong Javari. Rasha Nanga di Lena Tolopongadi, and now dying Lena Tolopongin and Matuda at two. Sobiake di Lena Haunine Bono, the Akuki Rasha Lenetrin, Dupa for the Assembiraba. American Taulan Ye Ye Di Pyoja Jagaro, Nagoria Ye Lenna Dwe, Rasha Nangin Dwe Go, Yau Nye Ni Bilo So Wari. Kabaga Mati Dwe Di, Tasha Dwa Pupon Sao Ye Je Dwe Ha Di, Putene Ken Na Ujjama Di Thay Makale Shine Oma Pipari. Nagoria Da Longwa Ji Pupon Sao Ye Ye No, Putene Garo, Se E Shan Da Lo Ya Nai Bari. Nagoria Ha Di, Da Ghe So Lo Si Ye, Bheni Aga Pipi, Sibo Ye Aku Ani Pe Me So Ye, Apeen Ten Lo Ani Da Nangin Ba. Anasin Di Ken So Ya Ga Bono, Kondo yet the body jet, PND, Lenet and Bumugani, a two umia yashi boat, Adilu Murigo, where two Duron in Eddie, say our tatani dale pibari. Yukorema, the Rasaya Luyadugo, Nagoria, Taukenjong, Piata Gibari. Natana Sinakunema, the Rasha Jotanok and Putare,
Ukraine အရှေ့ပိုင်းကဒီခွေးထွက်နိုင်ငံတွေကိုမြောက်ကိုရီးယားကအတိအမှတ်ပြုခဲ့ပြီးတော့ဒီရုရှားရဲ့ကျူးကျော်မှုကိုရှုတ်ရှားတဲ့ဒီကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုလည်းဒီဘီလာရုစ်ပြီးရင်ဆီးရီးယား Eritrea နဲ့ဒီရုရှားတို့နဲ့အတူပူးပေါင်းမေးပေးပြီးတော့သူကရုရှားဘက်ကိုထောက်ခံတယ်လို့ပြသခဲ့တာပါအရင်ကပြောခဲ့သလိုပဲဒီမြောက်ကိုရီးယားဟာရုရှားကိုလက်နက်တွေထောက်ပံ့ပေးနေဖွယ်ရှိပြီးတော့ရုရှားရဲ့အရှေ့ခံအစောက်ဥ project တွေအတွက်အလုံးသမားထောင်ပေါင်းများစွာကိုလည်းထောက်ပံ့ပေးထားပါတယ်မြောက်ကိုရီးယားကဒီလက်နက်ရောင်းချမှုတွေကနေငွေပမာဏအများကြီးရရင်သူတို့ရဲ့နယူကလီးယားထုတ်လုပ်မှု project တို့လိုနေရာမျိုးတွေမှာရင်းနှီးမြှုပ်နှံနိုင်ပါတယ်အနောက်တိုင်းနဲ့ဒီတောင်ကိုရီးယားတို့ရဲ့ဒီရန်ပြုတ်တဲ့အပြုတ်မှုတွေကိုဟန်တာဖို့အတွက်ရည်ရွယ်တဲ့ဒီမြောက်ကိုရီးယားရဲ့ဒီတိုက်ရှင်းပစ်ဒုံးကျပ်အစီအစဉ်ကြောင့်ဒီတမျိုးကျစစ်ပွဲဖြစ်စရာမလိုတော့ပဲလက်ဥမှုယူလာနိုင်မှာပါအလားလားရှိတဲ့ဒီလက်နက်သဘောတူညီချက်ကိုဆွေးနွေးဖို့အတွက်ပူတင်ကမကြခင်မှာဗလာဒီမော့စတော့မှာဒီကင်ဂျုံအန်နဲ့တွေ့ဖို့စဉ်းစားနေပါတယ်။ဒါကမြောက်ကိုရီးယားနဲ့ရုရှားနိုင်ငံကာကွယ်ရေးဝင်ကြီးဆာဂေးဆိုက်ကူတို့ကြားကဆက်ဆံရေးကိုထူထောင်ရမှာအထောက်အကူဖြစ်လာစေမှာပါ။ပူတင်နဲ့ကင်ဂျုံအန်တို့ဟာဒီ2019မှာလည်းလူချင်းတွဲဆုံခဲ့ကြပူပါတယ်။အခုနောက်ထပ်တစ်ကြိမ်တွဲဆုံဖို့လည်းစီစဉ်ထားပါတယ်။လက်နက်သဘောတူညီချက်အတွက်မဟုတ်ပဲရုရှားမြောက်ကိုရီးယားဒီတရုတ်နဲ့သူတို့ရဲ့ဂျာနီအင်ဂျင်ချင်းနိုင်ငံတွေပါဝင်တဲ့ပူတွဲရည်တဲ့စစ်ရေးလက်ချက်မှုအပါအဝင်ဒီပုံမကျပြန့်တဲ့ပူတွဲဆောင်ရွက်မှုတွေကိုဆွေးနွေးဖို့လည်းစီစဉ်ထားပါတယ်။ရှက်ကူအပါအဝင်ဒီအခြားအရာရှိတွေက2023ခုနှစ်ဒီဇူလိုင်လမှာပြုံရန်ကိုတောရောက်ခဲ့ပါတယ်။ပူတင်နဲ့ဒီကင်ဂျုံအန်နှစ်ယောက်စလုံးကပေါ့နော်ဒီနှစ်ဦးသဘောတူစာရှင်လှော်တွေလက်မှတ်ရေးထိုးပြီးတော့မြေအောက်လှုပ်ရှားမှုတွေပြုလုပ်တာတွေကိုသူတို့အနေနဲ့အလင်းရင်အမြန်ဆောင်ရွက်လာကြတာကိုလည်းတွေ့ရပါတယ်။ရုရှားစစ်တပ်ကဒီတင်းကားတိုက်ဖြတ်ရေးဒုံးကျည်တွေပြီးရင်အမြောက်ကျည်တွေလန်နဲ့ငွေကြေးတွေရှာဖွေစုဆောင်းနေပါတယ်တင်ကားတိုက်ဖြတ်ရေးဒုံးပြင်တွေကဒီခင်မီတင်ကားတွေကိုတော့မှထိထိရောက်ရောက်ဖျက်ဆီးနိုင်ပါတယ်မြောက်ကိုရီးယားကလည်းခေတ်တရုရှားစစ်တပ်အတွက်တွေးဖက်အသုံးပြုလို့ရတဲ့ဒီဆိုဗီယက်ခေတ်အမြောက်လက်နက်ပစ္စည်းတွေကိုလည်းအမြောက်အများထုတ်လုပ်နေပါသေးတယ်ရုရှားနိုင်ငံရဲ့ဒီရိုင်ဖယ်တွေပြီးရင်တင်ကားတွေတန်ချက်ကာယင်တွေပြီးရင်ဒီစီလီယန်တွေစားတာတွေကဒီအဲ့ဒါတွေရဲ့ဒီအများစုကပေါ့နော်ဒီတပ်တန်းကုန်ပစ္စည်းတွေဖြစ်နေကြတာပါစနစ်ဟောင်းကိုသာတုံထားပေမဲ့ဒီအခုမှဒီပူပူနွေ့နွေ့ထုတ်လုပ်ထားတဲ့မြောက်ကိုရီးယားရဲ့ဆက်တွေကဟိုစနစ်ကသာဟောင်းတယ်ဒါပေမဲ့ဒီအသစ်ဆက်ဆက်စက်ရုံကထုတ်ထားတာတွေဖြစ်တာကြောင့်ဒီအရာတွေကိုရယူတုံ့ဆွဲတာကရုရှားအတွက်ပိုအဆင်ပြေပါတယ်စစ်ပွေးကြီးဟာဒီပြင်းထန်လာတဲ့အတွက်ပေါ့နော်ဒီခဲယမ်းမိကြောက်တွေကပိုပြီးတော့အရေးကြီးလာပါတယ်ရုရှားနဲ့ဒီမြောက်ကိုရီးယားနိုင်ငံဒီထိဆက်နေတဲ့နေနမိတ်နေဆက်တစ်ချောင်းမှာဒီမီဒါလန်တွေကနေတဆင့်ဒီလက်နက်တွေကိုရွှေ့ပြောင်းတည်ယူနိုင်ပါတယ်ပူတင်ဒါမှမဟုတ်ဒီကင်ဂျွန်အင်ကတရုတ်ကိုကူညီဖို့သာစီယုံနိုင်ခဲ့မယ်ဆိုရင်လန်နက်ခင်းရံတွေအများအပြားကိုဒီယူရီရှားကတဆင့်ဒီတနင်္လာရမြန်မြန်ဆက်ဆက်ပို့ဆောင်ဖို့အခွင့်အလမ်းတွေလည်းရှိနေပါတယ်။ရုရှားကဒီလန်နက်တွေဘာကြောင့်ဘလောက်ထိလိုအပ်နေတယ်ဆိုတာကျွန်တော်တို့နားလည်နိုင်ပါတယ်။ရုရှားမှာတခုခုလိုအပ်နေပြီလို့ဗလာဒီမာပူတင်ကလူသိချင်ကြဝန်ခံလိုက်တာကြောင့်ရုရှားအစီအနေကတော်တော်ဆိုးတဲ့လက္ခဏာပဲလို့ပြောလို့ရပါတယ်။2023ခုနှစ်နွေရာသီတစ်လျှောက်လုံးမှာရုရှားရဲ့ဒီလက်နက်ပြက်လက်မှုအကြောင်းပူတင်ကိုယ်တိုင်ပြောခဲ့တာကိုမြင်တွေ့နိုင်ပါတယ်။ရုရှားဟာဒီခင်မီခင်ယမ်းမီကြောက်တွေပေါ့နော်ပြီးရင်ဆက်သွေးရက်ကရိယာတွေလေယံတွေပြီးရင်ဒီဒရုန်းတွေနဲ့တခြားအရာတွေအတွက်ပါရှားပါနေတယ်ဆိုပြီးတော့ဗလာဒီမာပူတင်ပြောခဲ့ပါတယ်။မြောက်ကိုရီးယားမှာဒီပိုင်ဆိုင်မှုအားလုံးကမရှိပေမဲ့သူတို့မှာဒီအထောက်အကူဖြစ်စေနိုင်တဲ့အခြေခံပစ္စည်းလေးတွေရှိပါတယ်။ယူကရိန်းရဲ့ဒီ2023တံပြန်ထိုးစစ်မတိုင်မီရုရှားနိုင်ငံစစ်တပ်ဟာဒီဒုံးကျည်တွေပြီးရင်ဒီဒရုန်းမှာမိုက်တက်ထားပြီးတော့ဒီရန်သူစခန်းရောက်လို့ရှိရင်ဒရုန်းမှာဖျက်ဆီးပြီးတော့တိုက်ခိုက်တဲ့ဒီမောင်းသူမေဒရုန်းတွေကိုသူတို့ကအသုံးပြုခဲ့ပါတယ်အဲ့ဒီ drone တွေကိုတော့သူတို့အနေနဲ့ဒီအသေးခံ drone လို့ခေါ်ကြပါတယ်နေ့စဉ်ဒီအမြောက်ပေါင်းပေါ့နော်ဆေခုဒါမှမဟုတ်ဒီ15,000လောက်အထိအမြောက်ကြီးတွေကိုအသုံးပြုနေကြောင်းလဲခံမှန်းချက်တွေကဖော်ပြခဲ့ကြပါတယ်ယူကရိန်းကိုတိုက်ခိုက်ရမှာအသုံးပြုခဲ့တဲ့ drone ကြီးအရေးအတွက်ဟာ9,500အထိရှိခဲ့တယ်လို့ဒီယူကရိန်းအရင်အမြင့်တွေကလည်းဖော်ပြကြပါတယ်ပေါင်ချိန်နဲ့တွက်မဲ့ဆိုရင်ရုရှားမှာဒီပေါင်ပေါင်း16တန်းလောက်ရှိတဲ့လက်နက်တွေပိုင်ဆိုင်ထားတယ်လို့ဆိုကြပါတယ်တိတိကျကျတော့ဒါတွေကိုဘယ်သူမှမသိနိုင်ပါဘူးရုရှားမှုတွေအရာဒီလိုပြစ်ခတ်မှုတွေဆက်တိုက်ဖြစ်နေရင်52ရက်တိုင်းမှာလက်နက်ထောက်ပံ့မှုပြတ်တောက်မှာဖြစ်ပြီးတော့ဒီစုစုပေါင်းယူကရိန်းနဲ့တိုက်ခိုက်တဲ့ရက်ပေါင်း1600အကြာမှာတော့ရုရှားမှာလက်နက်ဆိုတာလုံးဝကျန်ရှိနေတော့မှလည်းမဟုတ်ပါဘူးရုရှားအသုံးပြုခဲ့တဲ့ဒီကြီးခွန်2500နဲ့ဒီနေ့ဆက်ပဒီပခောက်ကိုတုံးသက်ကြည့်မယ်ဆိုရင်အဲ့ဒီတွေကတဝက်လောက်ကဒီတန်ချေတက်နေတာတွေပြီးလို့ရှိရင်ဒီအရေးအသွင်းညံဖျင်းတာတွေကိုတွေ့ရပါတယ်ဒီအချိန်နေကြောင်းရုရှားကိုထောက်ပံ့ပေးနေတဲ့ဒီစစ်လက်နက်ထောက်ပံ့မှုဟာတနှစ်ထက်တစ်နှစ်ရွာနေတော့မှာပါဒီတွက်ဆက်မှုမှာဒီရုရှားရဲ့ဒီလက်နက်ခင်းရန်တိုးလောင်ယုံတွေကိုယူကရိန်းရဲ့တိုက်ခိုက်မှုတွေတောင်မှမပါဝင်ပဲတွက်ဆက်ထားတာဖြစ်တဲ့အတွက်ဓာတ်တွေကိုသာထိတွက်လိုက်မယ်ဆိုရင်ခံမှန်းတာထက်ပိုပြီးတော့လင်းရင်မြင်စွာကုန်ခံသွားနိုင်ပါတယ်ရုရှားနိုင်ငံရဲ့ဒီစုစုပေါင်းထုတ်လုပ်မှုဟာဒီတရက်ကိုကြီး900ခန်းရှိတဲ့ဒီ
ရုရှားရဲ့အမြောက်ချက်ထုတ်လုပ်မှုကိုလည်းထိတော့စဉ်းစားသင့်ပါတယ်ဖော်မက်ကစင်းရဲ့အဆိုအရဆိုရင်အဲ့ဒီပမာဏကဒီ150မီလီမီတာဘယ်ဖရီတလုံးကိုအသုံးပြုပြီးတော့55မိနစ်အကြာဘုံကြီးတိုက်ခိုက်နိုင်မှာဖြစ်ပြီးတော့ကျန်တဲ့ဒီရုရှားထိုးစစ်အတွက်ဂျင်မရှိတော့တဲ့အခြေအနေတည်းရပါတကယ်လို့ရုရှားဟာအလွန်အမင်းကြီးဆိုးရွားတဲ့အခြေအနေတစ်ခုကိုရင်ဆိုင်နေရပြီဆိုရင်ရုရှားနိုင်ငံရှမ်
မြောက်ကိုရီးယားကအဲ့ဒီစင်ခေပစ္စည်းတွေဟာသူတို့မြောက်ကိုရီးယားမှာမလိုအပ်ပါဘူးလို့ညင်ရယ်ဘယ်လိုလုပ်ပါမလဲရုရှားကလည်းလည်းလိုတလောက်ကိုမြောက်ကိုရီးယားစီကပဲယူရမှာဖြစ်ပါတယ်ဒီကိစ္စမှာကင်ဂျွန်အန်ကအသာစီးရနေပြီးတော့ဒီအရင်တုန်းကဒီတန်ဖိုးမရှိခဲ့တဲ့လက်နက်တွေကအခုချိန်မှာဝေလိုအားများလာတဲ့အခါမှာအလွန်ဈေးကြီးလာတော့မှလည်းဖြစ်ပါတယ်ရုရှားအနေနဲ့အခုလိုမျိုးရွေးရှည်စရာနည်းလမ်းတွေရှိနေသေးတော့စဉ်ဆက်ဆွေးနွေးတာမျိုးလုံးဝမဟုတ်ဘူးဆိုပြီးတော့တခြားနိုင်ငံတွေကသဘောပေါက်ကြပါတယ်နောက်ပြီးတော့ရုရှားဟာအခွင့်တာတာနဲ့မြောက်ကိုရီးယားကိုဆင်လက်ထားခဲ့ပါပါအဲ့ဒီလိုပဲမြောက်ကိုရီးယားကလည်းဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကောင်းကောင်းသဘောပေါက်ထားပါတယ်ဒါကြောင့်ရုရှားနိုင်ငံလက်နက်အင်အားအားနည်းနေချိန်မှာမြောက်ကိုရီးယားကဒီအဆက်ကိုကောင်းကောင်းအသုံးချပါလိမ့်မယ်ရုရှားကမြောက်ကိုရီးယားနဲ့ပူးပေါင်းမယ်ဆိုရင်အခြားနိုင်ငံတွေရဲ့ဖိကျင်းမှုကိုခံရမယ်ဆိုတာရုရှားကသိပါတယ်ရုရှားကအစီအနေမလှရင်စဉ်ဆက်ဆွေးနွေးတာမျိုးလုပ်ရမယ်ဆိုတာကိုလည်းရှင်းပြပါတယ်တာမန်အစီအနေမှာတော့ဒီတန်တမန်ရေးရဆက်ဆံမှုမှာဒီရုရှားကမြောက်ကိုရီးယားကိုလွန်မိုးနိုင်စွမ်းရှိနေပေမဲ့အစီအနေတွေဟာပြောင်းပြန်ဖြစ်လာနိုင်ပါတယ်။ကမ္ဘာစစ်ကုံမှာကားပြနေတဲ့ရုရှားအတွက်အခက်အခဲတွေရှိနေပါသေးတယ်။အဲ့ဒါကတော့မြောက်ကိုရီးယားပါ။မြောက်ကိုရီးယားဟာဒီပူတင်ရဲ့လုပ်ရက်ကိုထောက်ခံတယ်လို့အတီးအလင်းကြောကြားခဲ့ပေမဲ့တကယ့်လက်တွေ့မှာတော့မျှော်လင့်ထားတယ်လို့လက်နက်ထောက်ပံ့မှုအပြည့်အဝမပေးခဲ့တာပါ။မပေးသေးတာလို့ပြောရင်ပိုအဆင်ပြေပါလိမ့်မယ်။ကင်ဂျုံအန်ဟာဒီပူတင်စီကမျှော်လင့်တာတခုရှိပါတယ်။အဲ့ဒါကတော့ပူတင်ဘက်ကစပြီးတော့မြောက်ကိုရီးယားစီကိုလာရောက်ပူးပေါင်းတာကိုသူ့အနေနဲ့လိုချင်တာပါရုရှားကောင်းဆောင်တွေအနေနဲ့ဒီမြောက်ကိုရီးယားနဲ့နီနီကက်ကက်ဒီပူးပေါင်းမှုကိုပြတာဟာတကယ်လို့ဒီဒရမာဆန်တဲ့အရှိဆန်တဲ့တပုတ်လို့ပါပဲရုရှားရဲ့ကာကွယ်ရေးဝန်ကြီးဆာဂေးဆိုက်ကူကိုတိုင်မြောက်ကိုရီးယားလိုနိုင်ငံလေးကိုတောက်ရောက်တွဲဆောင်တာကပုံမှန်မဟုတ်တဲ့အခြေအနေတစ်ခုပါပဲတေချာတာကတော့မြောက်ကိုရီးယားဟာဒီသဘောတူညီချက်ကနေတိတိတတ်တတ်အသာစီရနေပါတယ်မြောက်ကိုရီးယားဟာသူ့လက်နက်တွေအတွက်ငွေပေးရှင်မှုအပြင်ဒီအစားအင်အားကြီးဒီမဟာမိတ်နိုင်ငံတွေနဲ့ဆက်ဆံရေးကိုအားကောင်းစေပြီးတော့တရုတ်နိုင်ငံအပေါ်မှာမိခိုအားထားမှုကိုရှော့ချနိုင်မှာပါအမေရိကန်ပြည်ထောင်စုဒီဂျပန်ပြီးရင်ဒီတောင်ကိုရီးယားသုံးနိုင်ငံသဘောတူညီချက်ဖြစ်တဲ့ဒီနယူကလီးယားဆိုင်ရာသဘောတူညီချက်စားတော်တွေအပေါ်မှာလည်းမြောက်ကိုရီးယားအနေနဲ့ဂရုစိုက်စရာမလိုတော့မဲ့အခြေအနေဖြစ်လာမှာပါနောက်ဆုံးအနေနဲ့ဟိုဖြစ်နိုင်ခြေတော့မရှိပေမဲ့ပေါ့နော်ဒီမြောက်ကိုရီးယားဟာငွေသားကိုဓာတ်ရိုက်ပေးရှည်တဲ့ပုံစံမျိုးအစားဒီရုရှားစီကနေစားနေရိတ်ခအကူအညီနဲ့ဒီမြောက်ကိုရီးယားပြည်သူတွေကိုထောက်ပံ့ဖို့အတွက်ဂျပန်ငွေတွေကိုအသုံးပြလာနိုင်ပါတယ်။ဒါဟာနှစ်နိုင်ငံသဘောတူညီချက်အရာဒီမြောက်ကိုရီးယားနဲ့ဆက်ဆံရမှာရုရှားရဲ့လိုက်လျော့ပေးမှုဟာရပ်တန့်သွားနိုင်ပါတယ်။ဒီသဘောတူညီချက်ကိုကြည့်ရင်ရှင်းရှင်းလင်းလင်းအနိုင်ရသူကမြောက်ကိုရီးယားဖြစ်ပါတယ်။တကယ်လို့ရုရှားကကင်ဂျုံအန်နဲ့လက်နက်သဘောတူညီချက်တစ်ခုပြုလုပ်ရင်အနောက်နိုင်ငံတွေရဲ့ပိတ်ဆို့အခြေချမှုတွေကျုံ့ထရမှာပါ။နောက်တစ်ချက်ကဒီလိုမျိုးသဘောတူညီချက်လောရတာဟာရုရှားမှာရှိတဲ့ဒီစစ်ဖက်ဆိုင်ရာစစ်မှုလုပ်ငန်းတွေကလိုအပ်ချက်တွေရှိလာတာကိုမိမောင်းထိုးပြနေတာဖြစ်ပြီးတော့ယူကရိန်းရဲ့စစ်ပွဲမှာချုံနေတော့မလားဆိုတဲ့မေးခွန်းတွေကိုလည်းဖြစ်လာစေပါတယ်။ဒီလိုလောက်တာတွေဟာယူကရိန်းကိုတိုက်ခိုက်ခဲ့တာကမှောင်ယွင်းကြောင့်ဒီဝန်ခံဖို့အတွက်မလုပ်လို့ပဲနဲ့ဒီမြောက်ကိုရီးယားနဲ့မဟာမိတ်ဖွဲ့ပြည်ရင်ဒီစစ်ရဲအကူအညီယူပြီးတော့အာဏာပဘော်ကိုဆက်လက်ထိန်းထားခြင်းတဲ့သဘောပါ။အခြားနိုင်ငံတွေနဲ့ပူးပေါင်းမှုထက်ဒီလန်နဲ့အပေါ်မှာအာကိုမှုကိုပဲကြားသရာရောက်ပါတယ်။မြောက်ကိုရီးယားနဲ့ဆက်ပြီးတော့ဒီကုံသွင်းမှုသဘောတူညီချက်ကတော့တိမ်မွေးတဲ့ဒီရှင်းခွင်စာလိုမျိုးဆက်ဆက်ရေးကိုထိန်းထားတဲ့ဒီဘရာဇီးအိန္ဒိယနဲ့ဒီတူရကီတို့လိုနိုင်ငံတွေကိုစိတ်ပြက်ဖွယ်ဖြစ်စေနိုင်ပါတယ်။မြောက်ကိုရီးယားကိုသာရုရှားအနေနဲ့တွေ့ဝိုက်ပြီးတော့ထောက်ခံမယ်ဆိုရင်ရုရှားရဲ့လုပ်ရက်ကိုလက်ခံဖို့ခတ်နိုင်ပါတယ်။နောက်တစ်ခုကဒီသဘောတူညီချက်သာဖြစ်လာခဲ့မယ်ဆိုရင်မြောက်ကိုရီးယားရဲ့ဒီကမ္ဘာမှာနှိမ်ကျနေတဲ့နေရာအနေအထားကနေအနည်းငယ်တိုးတက်လာမှာဖြစ်ပြီးတော့ရုရှားရဲ့နာမည်ကုန်တဲ့ကိုအကြီးအကျယ်ထိခိုက်စေနိုင်ပါတယ်။မော်စကိုနဲ့ဒီပျုံယန်းကြားမှာတိသာထင်ရှားတဲ့စစ်ရေးပူးပေါင်းဆောင်ရွက်မှုအစီအစဉ်တွေကရုရှားမြောက်ကိုရီးယားယူကရိန်းနဲ့ဒီကမ္ဘာနိုင်ငံတွေအတွက်ရက်ခဲမှုရှိလာမှာဖြစ်ပါတယ်စစ်ပွဲကိုအဆုံးသတ်စေမယ့်ဒီအခြေခံလက်နက်ခင်းရဲတွေကိုယူကရိန်းမှာရှာဖွေလို့မရနိုင်တာကြောင့်ရုရှားရဲ့စစ်ပွဲကမအောင်မြင်ပဲရှိနေတာပါယူကရိန်းစစ်ပွဲမှာမြောက်ကိုရီးယားအနေနဲ့မရှိခဲ့ဘူးတဲ့ကမ္ဘာလုံးဆိုင်ရာဆက်ဆက်မှုအစုကိုပြန်လည်ရရှိဖို့အခွင့်အလမ်းရှိပါတယ်ယူကရိန်းရဲ့ခိုင်မာတဲ့ကာကွယ်ရေးနဲ့ဒီတံပြန်ထိုးစစ်တွေကရုရှားအရင်းအမြစ်တွေကိုဆုံးရှုံးစေပြီးတော့ရုရှားလက်နက်ရှာဖို့ဖြစ်နိုင်ရှိကိုလည်းတိုးလာစေပါတယ်ကမ္ဘာနယူကလီးယားလက်နက်နိုင်ငံတစ်ခုဟာယုံကြည်စိတ်ရှာရမှုဆုံးရှုံးပြီးတော့အထီးကျန်ဖြစ်သွားရင်ဘာတွေဆက်ဖြစ်မလဲတကယ်လို့ရုရှားဟာ
ကိုဂျိုးစီဘောကိုတကူကောင်းဆက်ဆံလိုက်စားပြီးတော့အပိခံဖြစ်တော့ရင်ဘသူကသူ့ရဲ့မဟာမိတ်ဖြစ်အောင်ပါလဲရုရှားနိုင်ငံဟာသူ့ရဲ့ဒီအပိခံအခြေအနေအသင်းနဲ့လိုက်လျောညီထွေဖြစ်အောင်ဘယ်လိုလုပ်ဆောင်မလဲရုရှားနိုင်ငံဟာမြောက်ကိုရီးယားကျူဘာအီရန်နီကာရာဂေါရှီးရီးယားအီရီထရီးယားအပါအဝင်အခြားဆိုးတုံးတဲ့နိုင်ငံတွေနဲ့မဟာမိတ်ဖွဲ့ထားပါတယ်ဒီနိုင်ငံတွေက ရုရှားဟာသူတို့အပေါ်မိခိုးနေတာကိုတဖို့ပေါက်လာတာနဲ့အမျှသူတို့ရဲ့ထောက်ပံ့မှုကသူတို့ကိုသူတို့အကျိုးရှိစေပြီးတော့ရုရှားကိုအားနေလာစေပါတယ်အဲ့ဒါအပြင်ရုရှားဟာဒီတန်ခမ်းတမင်ခင်စီးပွားရေးအပါအဝင်နေပင်အသီးသီးမှာမိခိုးအားထားမှုတွေတိုးလာနိုင်ပါသေးတယ်မကြာသေးမီကဒီရုရှားတရုတ်ဆက်ဆံရေးပုံမှုနီးကပ်လာတယ်ဆိုတဲ့ကွာလာဟာလာတွေကြောင့်ပါဝါအရှိန်အဟုန်နဲ့ပတ်သက်တဲ့မေခွန်းထုတ်စရ
ရုရှားအနေနဲ့ဒီမိချင်းကိုမိခိုးအားထားတာကတခြားသောနိုင်ငံနဲ့ဒီမိမိကိုယ်ကိုမိခိုးအားထားတာထက်ပိုကောင်းတယ်ဆိုပြီးတော့သဘောပေါက်လာပါတယ်။ကဲနင်းကောက်ဆုံးအနေနဲ့ပြောရရင်အဆက်အလက်ဆိုတာတွေကိုခဏဘေးဖိထားလိုက်ပါဦးဗျ။တုံးသက်ချက်ကိုပြောရအောင်ပါ။ရုရှားဟာမြောက်ကိုရီးယားနဲ့ပူးပေါင်းရင်ရေတော်မှာအကျိုးရှိပေမဲ့ရေရှည်မှာတော့မြောက်ကိုရီးယားကပဲအကျိုးများမှာပါ။ဒါကိုရုရှားရဲ့ခေါင်းဆောင်ပိုင်းကတည်တည်ချာချာသဘောပေါက်ကြပါလေ။ဒါပေမဲ့အနာဂတ်မှာကြာပြန်တော့မြောက်ကိုရီးယားကပဲမဟာမိတ်အနေနဲ့ကျန်ရှိနေနိုင်မှာပါ။ဒီတော့ရုရှားအနေနဲ့မြောက်ကိုရီးယားနဲ့ပူးပေါင်းဖို့ပဲရှေ့ဦးတည်နေရတယ်လို့ပဲကျွန်တော်တို့သတ်မှတ်ရတော့မှာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။ဒီနေ့ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ရဲ့ထင်မြင်ယူဆသုံးသပ်ချက်တွေကိုကွန်မန့်မှာမဖြစ်မနေရှာရေးပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျ။နောက်ထပ်ဗီဒီယိုတွေမှာလည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ကမ္ဘာနိုင်ငံရဲ့အခင်းအကျင်းတွေကိုတင်ဆက်ပေးတော့အောင်ပါမလို့စောင့်မျှော်အားပေးကြပါဦး။အားလုံးကိုကျေးဇူးတင်ပါတယ်။